မြန်မာနိုင်ငံရဲ့အကြီးဆုံးအလှမွေးငါလက်ကားဖန်ကိုရောက်နေရပါတော့။ဖောက်တယ်စီတုံတောင်ခွဲတဲ့စာတောင်းတာ။ကျုံအရင်မိုက်တယ်။အားလုံးပဲမင်္ဂလာပါ။အန်တာဝါထားကနေပြန်လဲကြိုဆိုလိုက်ပါတယ်။ကျွန်တော်ဒီနေ့မြန်မာနိုင်ငံရဲ့အကြီးဆုံးအလှမွေးငါလက်ကားဖန်ကိုရောက်နေရပါတော့။ဘာငါးတွေကိုရမလဲ။သူတို့ import တွင်းတာလား local တွင်းတာလားမျိုးဖောက်တာလားဆိုတော့ကျွန်တော်လိုက်ကြည့်အောင်။နောက်ပိုင်းတက်ကတိုနဲ့၄-၅မိနစ်ပဲလာရတဲ့နေရာပါတော့။ကိုကျော်စိုးထက်တို့ fan ဖြစ်ပါတယ်။ဟုတ်ကဲ့လိုက်ကြည့်လိုက်အောင်။ယနေ့အစီအစဉ်မှာ giveaway စီစဉ်လေးတစ်ခုလုပ်ပေးထားရပါတော့။ giveaway အစီအစဉ်နဲ့ပတ်သက်ပြီးတော့အချက်အလက်တွေကိုဗီဒီယိုရဲ့နောက်ဆုံးမှာကြည့်လိုက်ပါတော့။အခုတော့ဗီဒီယိုလေးစက်ကြည့်လိုက်ပါအောင်။Okay, let it be known. I'm working hard when I ain't on the phone. This ain't a home, this ain't a phone. Grind never stopping, I'm keeping it cold. Unlocking the door with the holy key. You supposed to be this close to me. And hopefully, you understand G.O.D. Maybe this cold and I'm talking like no degrees. This ain't a fluke. I seen it way before it ever happened. It gave me the view. I had to put in my time on the team. ငါးတွေကိုဒီမှာပေါ့အမှန်ဘုံလေးနဲ့စစ်စစ်ရည်ရည်လေးထားတာပေါ့နော်ဒီဘက်မှာအများကြီးပဲဒါတော့ငကြီးနေထားတဲ့ကံပေါ့နော်။အေက30လား40လားမသိဘူး။ထားတဲ့ခြံကြီးချီနေတယ်။အဲ့ဒါကြတော့မျိုးဖောက်တာတို့ငကြီးနေအကောင်တင်တာဘို့ပေါ့နော်။ဒီကောင်ကြတော့လုံးဝဒီတပတ်တပတ်ကိုပို့မဲ့ selection လေးတွေပေါ့နော်။အဲ့ကောင်လေးကိုတွားရွေးပြီးတော့ဒီမှာလာထည့်ထားဒီမှာ။အရင်ကြီးတဲ့ကောင်လေးလည်းရှိရယ်ပေါ့နော်။လိုကေကိုမှတံမိုးထားပြီးတော့မွေးချင်တဲ့လူဆိုတော့စောင့်ရမိုက်။ကွာကူလေးတကောင်ပြ။ဒီလိုကွာကူလေးဆိုရင်လည်းအရန်လာတယ်ဗျာဒီကောင်တွေကလို့ရွှေငါအသေးလေးတွေကောမတ်အသေးလေးတွေပေါ့နော်ငကျင်းဒီဘက်ကျတော့ငကျင်းတောင်ရှိတဲ့အသေးလေးတွေထားတာပေါ့နော်ဒီကောင်တွေကအပတ်စဉ်ပို့မဲ့ selection တွေကိုကြိုးထားတဲ့ချမ်းနေတွားယူလာတဲ့ကောင်လေးပေါ့နော် selection ကိုမှအကောင်ရာချီပြီးရှိရပေါ့နော်ဒီမှာဒီတပတ်တပတ်ပို့ဖို့ပေါ့တပတ်တပတ်ကိုငါးတွေကိုထောင်ချီပြီးတော့ရောင်းရဗျာဖိုင်းတင်နေဆို60 90 100အဲ့လိုရောင်းရကျွန်တော်ဖမ်းလို့မရဘူးကျွန်တော်ပိုက်ရလေတီးနေပြီပြီးတော့ကမ်းလည်းအရန်ကျင်နေဆိုတော့ဖမ်းလို့မရအောင်ဒီကောင်တပေနီးနီးတော့ရှိပြီပေါ့အပိုင်းတို့စုတ်ကွဒီတပတ်ဒီနေ့ကစနေပေါ့နော်အဲ့ဒါပြတမင်းငွေရောင်းဖို့ဒီရာဒီငါးတွေလေးတွေက selection နေပေါ့နော်တပတ်တပတ်စာကိုဒီမှာပြန်ပြီးတော့ပြိုးထားတာဗျာဒီလိုကန်လေးနဲ့တပတ်စာလောက်အစာကျွေးပါကျွေးဆိုရင်ငါးတွေကအကောင်ကြီးလာမှာအဲ့ဒီမှာဒီမှာရောင်းပန်းလာတာပေါ့ဗျာ orander ဆိုရင်လည်းကျုံဘူးကိတ်လေးအာစောင်းကိတ်ကျုံရန်ကိတ်အိုးဒီကောင်ငကျင်းတောင်ရေပေါ့နော်ဒီကောင်တွေကပို့ဖို့ပြင်ဆင်တာအများကြီးပဲအများကြီးပြတယ်တိုက်ဟောအများကြီးမျိုးပေါက်ကန်လုပ်ဖို့အတွက်လို့ပြောတယ်ဒီကန်လေးအများကြီးပဲနော်ဖန်စီမျိုးပေါက်ကန်ပေါ့နော်လက်ကားလည်းရောင်းမျိုးလေးဖောက်ဒီကောင်လေးကဒူရီပေါ့နော်ဒူရီကတော်တော်များများရောင်းထွက်သွားတယ်တဲ့နည်းနည်းပဲကျန်တော့ဒီကောင်ကပ်ပလီလေးပေါ့နော်ကျွန်းလက်ဘွားတက်တောင်ကြီးတယ်ဒီကောင်ဖောက်တယ်ဈေးတုံတောင်ခွဲတယ်ဈေးနဲ့အထဲမှာပါရဲ့ဗျာဒီ Remax Discard တွေပါရဲ့ပုံမှန်ဈေးကွက်ထဲမှာဆိုဒီလက်လီဈေးဆိုင်မှာတော့ဝယ်မယ်ဆိုရင်တသိန်းဝန်းကျင်တော့ရှိနိုင်တယ်ဒီကောင်ဒီကောင် red eye တထွားပါတော့ဘလူဘလောက်ခင်လဲမခင်လဲဆိုတာဒီ right တထွားဟမ်စာတောင်းတာကျုံအရင်မိုက်တယ်ဒီကောင်ကကျတော့ sisley တယ်ပေါ့နော် sisley baron shack ဟမ် thai ngaman လို့လည်းခေါ်တယ်အပြားနဲ့အစိမ်းနဲ့ zero ဒီကောင် peroni ပေါ့နော်အခုနာဟိုဘက်မှာလည်းရှိတယ်ဒီကောင် pero ကြားလေးပေါ့နော်အသေးလေးဟိုလက်တစ်စက်လက်တစ်စက်တောင်မရှိဘူးလက်နှလုံးလောက်ရှိတဲ့ peroni ပြီးတော့ fighter ပေါက်လေးရှိတယ်ဒီကောင်ကျတော့ငဒန်းနေပေါ့နော်ငဒန်းကစီးတက်တာတယ် flower home ပေါ့နော်ဒီကောင်เนี่ยကန်စမ်းမဲတွေပဲဘူးထွက်မလားမထွက်လားမတိသေးဘူးဒါလေးကမော်လီလေးမော်လီပုလေးဒီကောင်လေးမော်လီပုလေးဒီကောင်ဒီကောင်မော်လီပုမှာ oversize ပေါ့နော်နည်းဈေးတော့ကွာတယ်ထင်တယ်ဒီကောင် okurami အကြီး size တွေနော်အကြီးကြီးဖြစ်လာမှာနော်နိုင်ငံခြား block တွေထဲမှာလည်းတွေ့ဖို့မှာပါအကြီးကြီးတွေဗျာ okurami အဲ့လို monster face တွေပကံထဲမှာအကြီးကြီးတွေအဖြူရောင်းနေအပိုင်းတို့မှာငခုံးမနဲ့ okurami နဲ့ဈေးပန်လေးလည်းလှစိတ်ဝင်စားမယ့်ကောင်လေးလာပြီဗျာအာဒီကောင်ထုတ်ပြဝီဟေးလေးပေါ့နော်တရုတ်ဘက်ကလာတဲ့ဟိုလေးခွန်ပေါ်မှာလို့စီးဆူးထားတဲ့ကောင်လေးရှိရလေအဲ့ကောင်တွေကရန်ခစ်စားတာပေါ့နော်အဲ့ကောင်ခစ်စားတော့ဒီကောင်တွေကတိတ်မတိကြတယ်အခုကြတော့အဲ့ကောင်လေးကမဝင်တော့ဘူးမဝင်တော့ဒီကောင်လေးကြီးပဲခစ်စားပြန်ခစ်စားလာပေါ့နော်ပါကီးတွေရောပြီးတော့ပေါ်ရန်ဒါတွေရောနောက်ပြီးတော့ရန်ချူအပေါက်လေးရောရှိရဒီကောင်တွေကရောထားတာပေါ့နော်ငငယ်လေးကတည်းကရွှေငါးလေးတွေကိုပြိုးချင်နေဆိုရင်ဒီကောင်လေးနဲ့ကွက်တိပဲညီမလေးတရားပါရတော့ဟုတ်ပါရောငွေရနာမည်ကဘာ Giant Snake ဟဲ့ Giant Snake GSA အဲ့လိုပြောတာပဲ Salmon Tiger Salmon Tiger အဲ့ဒါ Salmon Tiger ဆိုတာပါဒီကတော့ကျွန်တော်မမွေးဘူးသေးဘူးကျွန်တော်အသက်10နှစ်လောက်ကလေးကငါမွေးဝါနာပါတော့
ไอ้มาดูง้าเดียวคอตัดอ่ะบ่เปียง้าเดียวไอ้มาต้อเวลาได้ไอ้มาจ้ะรอออกซิเจนมาไปบ่ามาบีนะดูบ้งนี่ไปลุดท่ารอง้าเนี่ยข้างหน้าตีเลยเปียบล็อกลงยาได้อยู่แช่อะไรเลยป่ะเนาะดีง้าอะละมวยวานาชินนี่จนรู้บ่เนาะอม้าดิไม่ลงมีหยังง้าเดียวไอ้คอตัดอ่ะไม่ผิดมีหยังบ่เนาะจนเสิทธิ์ဝင်ซ้าบ่ซုံးเปียจนตะค้ามาတော့ไม่มวยบูดิวอาชาฟิตพอญาติมาขอจ้ะรอลีดี้ดอลุขอบ่เนาะนอกจากไอ้อาชาฟิตจังจนตัดวิดีโอตะบုတ်ลงไปมั้ยตัวบลูเลยสรอกตัวตะบาวะแท้มาเปียปยิตติบายอะกองปลาวนี่ยีซิ้นตอกได้เฉยมาตูรู้ว่ายีเล่เนี่ยปิดฉะไปတော့มาอะกองนี่จ่าลายဆိုไอ้กองซ้าเลยบ่เปียไอ้กองนี่ไอ้กองนี่อาชาฟิตเนี่ยดีโหลเปียกั่วกั่วเลยเนี่ยจะติ๊ดเนี่ยတော့ตูเลยบ่เนาะพี่တော့จนสิทธิ์ဝင်ซ้าได้ป๊อกๆแช่ๆเอาเดียวชื่อติ๊ดออนิดจ้าแหละออนิดဆိုပြီးတော့ငှက်တော့မထင်လိုက်เนี่ยงาလေးပါโอ้ night fit night fit night fit ဆိုတာတရေငါတရေငါအထူးခြားချက်ကဗျာနောက်ပြန်ကူးနိုင်တာတရေငါပဲရှိအမိုင်မနာမည်လေးမိတ်ဆက်ပေးပါဦးအမနာမည်ကယူယူຫນွေပါ2009လောက်ကစတာပေါ့အခုတော့ဆိုရင်73နှစ်ဝင်ကျင်နေရောက်ပါပြီအမျိုးစိတ်တွေများတယ်မျိုးစိတ်ထဲမှာအခုလောလောဆယ်ဒီစိုင်းမှာရှိတာ60ကျော်80ဝင်ကျင်လောက်ရှိမှာပေါ့ပို့တာကဆိုလို့ရှိရင်ဒီအပေါ်ပိုင်းဆိုလို့ရှိရင်မြကြီးနာပိုပင်မိုးကတောင်ကြီးမူဆယ်အလုံးပို့ပြီးရယ်ဒီအောက်ဖက်ဆိုလို့ရှိရင်ဂရိတ်တဝဲမျိုးကောင်းမှုဆိုလို့ရှင်အမားတို့ကယူရီးယားပဲအများဆုံးအောက်ကိုရတယ်အနည်းဆုံးနိုင်ငံတွေဆိုတော့လေမျိုးကြွားတဲ့ငါးတွေဆိုလို့ရှင်ဒီမှာဖောက်လို့မရတော့ဘူးယူရီးယားကနေပြီးတော့ယူတဲ့ငါးကိုပဲဖောက်တယ်မျိုးကောင်းနေသူတို့ဖောက်ထားတာရှိတယ်လေဖောက်ထားတဲ့ဟာတွေကိုအမားတို့ဒီမှာပဲယူပြီးတော့ဒီမျိုးဒီနိုင်ငံတွင်းထဲမှာပဲပြန်ပြီးတော့ရောင်းတယ်အခုအစီအစဉ်ကတော့ကိုကျော်စိုးတက်တို့ fan ကနေပြီးတော့ give away 6ယောက်စာစီစဉ်ထားရယ်ပေါ့နော်ငချင်း3လောชวยงา3ล่อตะล่อကိုငခြင်း9កောင်းねชวยงาล่อဆိုရင်ชวยงา9កောင်းရရှိมาဖြစ်ပါတယ်ဟောဒီမှာကျွန်တော်ပြထားတဲ့အတိုင်းဒီလိုကဏ္ဍနှလုံးနဲ့ share ပေါ့เนาะ share ပြီးရင် screen shot လေးကိုကျွန်တော်ဗီဒီယိုရဲ့မူရင်း post comment အောက်မှာမှန်ပြီးပေါ့เนาะ share တဲ့အချိန်မှာကဏ္ဍတစ်ခုကိုလူတစ်ယောက်စာပဲခြံရှိတဲ့အတွက်ရှေ့မှာမှန်ထားတဲ့လူတွေရဲ့မှန်ကိုအရင်ကြည့်ပေါ့เนาะလွတ်တဲ့နံပါတ်မှာမှန်မှာမလွတ်ဘူးဆိုရင်အရင်ဆုံးမှန်တဲ့လူတွေကိုမဲပေးပါမယ်။နေဆိုရင်လည်းတန်စာက free ပေါ့နော်။ရန်ကုန်တွင်းဆိုရင်လည်း delivery free နဲ့ပို့ပေးမှာဖြစ်ပါတယ်။ကျွန်တော်ကစနေနေ့မှာမဲပေါက်ပေးမှာဖြစ်ပြီးတော့တနင်္ဂနွေနေ့မှာငါပို့ပေးမှာဖြစ်ပါတယ်။အဲဆိုတော့ဒီအပတ်တွင်းပါပဲပေါ့နော်။တကယ်လို့အငင်းပွားဝယ်ရာတစုံတရာဖြစ်လာမယ်ဆိုရင်ကျွန်တော်တို့ Anna Water ရဲ့သုံးရချက်ကသာအတူဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။ Anna Water ရဲ့ page ကိုလည်း like လုပ်ပေးပါအောင်။တတ်တာ။